မင်္ဂလာပါဒေါက်တာဖြိုးတီဟာရေးထားတဲ့ Digital Strike မှာဘယ်လိုပါဝင်ကြမလဲဆိုတဲ့စာလေးတစ်ပုဒ်ကိုဖတ်ပြပေးကြပါမယ် Digital Strike မှာဘယ်လိုပါဝင်ကြမလဲတော်လည်းအစလောက်မှာတော့ keyboard dim ဆိုပြီးပြောခဲ့ကြတယ်ပေါ့ခုနောက်ပိုင်းတော့အသုံးများလာကြတာက digital strike တဲ့ digital နည်းပညာကိုအခြေခံပြီးဆန္ဒပြဖီဇန်တော်လန့်ခြင်းလို့နားလည်ထားနိုင်ပါတယ်တခါတလေကြတယောက်ယောက်ဒါမှမဟုတ်လှုပ်ရှားမှုတစ်ခုခုကိုနှိမ့်ချပြောဆိုခြင်းတဲ့အခါပြောမိတတ်ကြတယ် keyboard fighter တို့ line ပေါ်မှာသာအာကျဲနေတာတို့profile နိုင်ငံရေးတို့စသည်ဖြင့်ပေါ့လေ NUG ကိုတော့တပတ်လူတွေကလေလိုင်းအစိုးရဆိုပြီးပြောကြသေးတာမဟုတ်လားတကယ်တော့ digital ရဲ့အခန်းကဏ္ဍကတိတ်ကြီးပါတယ်88နဲ့2021ရဲ့အဓိကခြားနားချက်ဆိုလေဒါပဲလေအင်တာနက်သာမရှိကြပါလားဘယ်နေရာဘာဖြစ်နေလဲဘယ်သူမှသိရတော့မှာမဟုတ်ဘူးစစ်တပ်ရဲ့အကြမ်းဖက်မှုတွေကိုဘယ်သူမှခုလောက်ထင်ထင်ရှားရှားကြီးမြင်ခွင့်ရမှာမဟုတ်ဘူး။ငွေကြေးထောက်ပံ့မှုတွေလည်းလုပ်နိုင်ဖို့ခတ်သွားလိမ့်မယ်ပေါ့။သို့တော့ Digital Strike ဆိုတာကမအားလာဆိုပြီးတက်ဆဲနေတာမျိုးကိုဆိုလိုတာတော့မဟုတ်ဘူး။တည်တဲ့အချိန်ပေးမှုရှိရမယ်။ပညာပါရမယ်။ရည်ရွယ်ချက်ရှိရမယ်။ဒါကြောင့်တော်လှန်ရေးအတွက်ထိရောက်တဲ့ Digital Strike ဖြစ်ဖို့ဘလူတွေပါဝင်ရမလဲဆိုတာကိုမျှဝေချင်ပါတယ်ကိုယ်တိုင်လည်းဤပညာသမားမဟုတ်တဲ့အတွက်ကျွန်တော်လိုတာမန်ပြည်သူတွေအတွက်ပဲရည်ရွယ်ပြီးရေးထားပါတယ်နံပါတ်1သတင်းအချက်အလက်မျှဝေခြင်းလေ့လာသင်ယူခြင်း information နဲ့ knowledge ပါဘယ်နေရာမှာဘာဖြစ်နေပြီ NUG ကဘာတွေလုပ်နေပြီစသဖြင့်သိနိုင်ပါတယ်အရင်ခက်ကတော့သတင်းအချက်အလက်ရဖို့ကိုရေဒီယိုတွေခိုးနှားထောင်ပြီးစူးစမ်းရပေမဲ့ဒီခက်ကတိတ်လွယ်တယ်။ဒါကြောင့်သတင်းအချက်အလက်ရဖို့ထက်မှန်တာကိုစစ်စစ်တက်ဖို့ဒီပိုအရေးကြီးလာတယ်။ misinformation, malinformation, disinformation တွေကိုသိထားရမယ်။သတိထားရမယ်။တလက်စားလေးရှင်းပြရရင် misinformation မရည်ရွယ်ပဲတင်မိတဲ့သတင်းမှာတခုခုဖြစ်ပါစေဆိုတဲ့ရည်ရွယ်ချက်မရှိဘူးဒီလိုပဲမှားပြီးတင်မိတာ malinformation ရည်ရွယ်ချက်နဲ့တင်တဲ့သတင်းတူဒါကြတဖက်ကလူတွေထည့်တဲ့စိုက်ဝါးသတင်းတော်လှန်ရေးကိုပုံဖြတ်တဲ့သတင်းမျိုးတွေကိုဆိုလိုတာ disinformation တကယ်ဖြစ်ခဲ့တဲ့အချက်တခုကိုအခြေခံပြီးမကောင်းတဲ့ရည်ရွယ်ချက်နဲ့ဖန်တီးထားတဲ့သတင်းဒါကပုံပြီးခွဲခြားရခက်တယ်အမှန်ဖြစ်ခဲ့တာကိုမှနင်းပြီးပုံဖြတ်ထားတာဒါတွေကိုတတ်နိုင်သမျှစီစစ်တတ်ဖို့မြင်သမျှကိုအတိအမြူမိဖို့လိုပါမယ်နောက်တစ်ချက်ကလေ့လာသင်ယူတာဒီမိုကရေစီနိုင်ငံကပြည်သူဆိုတာသိဖို့လိုတယ်နိုင်ငံနဲ့ပတ်သက်တာတွေသိရမယ်ကိုယ်ရပိုင်ခွင့်နဲ့ပတ်သက်လို့သိရမယ်ကိုယ်တိုင်းပြည်ရဲ့ပြဿနာတွေအကြောင်းကိုသိရမယ်ဒါတွေကိုအွန်လိုင်းကနေလေ့လာနေဖို့လိုမယ်မဟုတ်ရင်နှက်ချခံရလိမ့်မယ်မြင်သာတဲ့ဥပမာဆိုတိုတယ်ကုမ္ပဏီကနေစစ်တပ်ကိုပေးစရာရှိတဲ့ပတ်စံတွေမပေးဘဲ freeze လုပ်ထားလိုက်ပြီဆိုတဲ့တဲ့ရင်တက်လာတော့ကကျွန်တော်တို့ဝမ်းသာခဲ့ကြတယ်တကယ်ကပေးရမယ့်ပတ်စံရဲ့ဆေးရခိုင်နှုန်းကိုပဲမပေးဘဲထားထားတာဘာမှကိုမပြောပါလောက်သေးဘူးကိုကနားမလည်ရင်တော့ခံရမှာပဲဒါကြောင့်စာအရှိကြီးဆိုမျက်စိညောင်းလို့မဖတ်နိုင်ဘူးဆိုတာတွေနည်းနည်းလောက်ဖြစ်ဖြစ်လျှော့ရမယ်။ဘာလို့ဆိုတော့အခုစစ်ပညာသင်နေကြတဲ့လူတွေဆိုဘလောက်ပင်ပန်းလဲ။တချို့ဆိုလေအွန်လိုင်းကနေပဲလက်နက်နဲ့ပတ်သက်တာတွေလေ့လာပြီးလုပ်နေကြရတာ။ကျွန်တော်တို့လည်းအဲ့လောက်တော့အပင်ပန်းခံတဲ့နေပေါ့။နံပါတ်1ငွေကြေးဤပညာသမားတွေက application တွေ website တွေလုပ်ပြီးငွေရှာလို့ရမယ့် platform တွေလောက်ထားကြတယ်။ကျွန်တော်တို့တာမန်ပြည်သူတွေကအဲ့ဒါတွေကိုအသုံးပြုပေးဖို့လိုမယ်။ဒီကနေမှကြော်ညာကဝင်ငွေတွေရလာမယ်။ဒါသည်ကိုယ်နိုင်ငံတည်းကပိုက်ဆံမဟုတ်ဘဲအပြင်ကနေဝင်လာတဲ့
နိုင်ငံခြားဝင်ငွေတွေဖြစ်တယ်။တော်လန့်ရေးအတွက်အများကြီးအကျိုးကျေးဇူးရှိတယ်။ဒါတွေအတွက်တစ်နေ့ကိုအချိန်တစ်နာရီကနေနှစ်နာရီကြားလောက်ပေးပြီးပုံမှန်ပါဝင်ပေးနေဖို့လိုမယ်။နံပါတ်3ကမ်ပိန်းနဲ့ petition တွေ online campaign အမျိုးမျိုးရှိတယ်။ဒါတွေကလူထုကိုသွေးအေးမသွားအောင်လှုံ့ဆော်ပေးတာမျိုးလူထုကြားထဲမှာအမြင်တွေပြောင်းလဲလာအောင်လုပ်တာမျိုးပါဥပမာဝိချင်နာဝဲမယ်မရင်းလာမကျင်နေဆိုတဲ့ကမ်ပိန်းဆိုအာဓမ္မပြုကျင့်မှုတွေမှာပြုကျင့်ခံရသူရဲ့ဝတ်စားစင်ရမှုကိုခလုတ်တိုက်အပြစ်တင်နေကြတဲ့အလေအထားကိုရိုက်ချိုးပစ်ဖို့လုပ်တာပေါ့နောက်ပြီးနိုင်ငံတကာကိုတင်သွင်းမှုအတွက် petition တွေမှာလက်မှတ်ထိုးရတာတွေရှိတယ် #ပနတန်းဆိုဘသူကဘာလုပ်ပေးမယ်ဆိုတော့ပောက်ကြရတွေတော့မဟုတ်ဘူးပေါ့ NUG ကဖြစ်ဖြစ်စိတ်ချယုံကြည်ရသူတွေမီဒီယာတွေကဖြစ်ဖြစ်တင်ပေးတဲ့အကျိုးရှိနိုင်တဲ့ petition တွေဆိုအမြဲပါဝင်ပေးစေခြင်း ਨੇ ဒီ၃ချက်ကတော့ Digital Strike ကိုပေချလုပ်နိုင်ဖို့အတွက်စဉ်းစားမိတာတွေပါတခြားလုပ်နိုင်တာတွေလည်းရှိပါလေဦးမယ်အဓိကကတော့ဒီတော်လန့်ရင်းမှာအပြောတတ်တတ်အစဲတတ်တတ်မဟုတ်ဘဲတကယ်ထိရောက်တဲ့လက်တွေ့အားထုတ်မှုတွေနဲ့ပါဝင်ပေးကြဖို့ပါပဲလက်နက်ကိုင်တိုင်းမှတော်လန့်ရေးမှပါဝင်နိုင်တာမဟုတ်ပါဘူးပြည်သူအားလုံးကကြာရအခမ်းကဏ္ဍကနေပါဝင်ပြီးပတ်ပေါင်းစုံကထိုးနှက်နေမှသာစစ်အာဏာရှင်စနစ်ဟာအမြင့်ပြတ်သွားမှာပါအများကြီးမဟုတ်ပါဘူးတနစ်တာတွေကနိုင်အနေငယ်တလားစာတွေကဝင်ငွေအနေငယ်ကိုတော်လန့်ရေးတွေပုံမှန်ထည့်ဝင်နေဖို့တော့လိုပါတယ်ဒါမှသာကျွန်တော်တို့မျော်လင့်နေတဲ့ပန်းတိုင်စုကိုမြန်မြန်ရောက်နိုင်မှာဖြစ်ပါတယ်ဒေါက်တာဖြိုးတီဟာ9ရက်17လ2021